ဒီနေ့ကျွန်တော်မျှဝေထားမယ်ဖိုတိုဂရာဖီကတော့ပင်နီရှော့ပါပင်နီရှော့ဆိုတာကတော့မိမိ focus ဖြစ်လိုက်တဲ့ subject တစ်ခုတည်း focus ပြည့်နေပြီတော့ကျန်တဲ့အစိပ်ပိုင်းဥပမာ background foreground စသဖြင့်အဲ့ဒါတွေက movement လို့ဝါနေတာလေးကို ပင်နီရှော့လို့ခေါ်ပါတယ်အဲ့ဒီ ပင်နီရှော့ကိုရိုက်မယ်ဆိုလို့ရှိရင်ကျွန်တော် subject ကိုရွေးချယ်တတ်ဖို့အင်မနာမှလိုအပ်ပါတယ်အဲ့တော့ဘယ်လို subject မျိုးကိုရွေးရမလဲဆိုလို့ရှိရင်လှုပ်ရှားနေတဲ့အရာတွေကိုကျွန်တော်တို့ရွေးချယ်မှတာလေ pinning shot ကိုရိုက်လို့ရမှာပါငြိမ်နေတဲ့အရာဆိုလို့ရှိရင်တော့ pinning shot ကျွန်တော်ရိုက်လို့မရပါဘူးအဲ့လှုပ်ရှားနေတဲ့အရာတွေဆိုလို့ရှိရင်လည်းပဲဥပမာလင်းပြန်တို့ကားတို့စသဖြင့်အလင်းမြန်လှုပ်ရှားနေအရာမျိုးဆိုရင်ကျွန်တော်တို့ပို့ပြီးတော့ပင်နီရှော့ရရတာပို့ပြီးတော့အဆင်ပြေပါပါအဲပြင်းလူကပြင်းနေတဲ့ပုံမျိုးဆိုလို့ရှိရင်လည်းပဲအဆင်ပြေနိုင်ပါတယ်အဲလူကလမ်းလျှောက်နေတဲ့အနေအထားမျိုးဆိုလို့ရှိရင်တော့သူ့ရဲ့လှုပ်ရှားနေတဲ့ speed ကထင်တယ်လို့မမြန်တာဖြစ်တဲ့အတွက်ပင်နီရှော့ရိုက်တဲ့နေရာမှာအင်ပန်တာမှာခက်ခဲပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော် shooting mode နဲ့ပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှိရင်တော့ shutter speed ကိုကျွန်တော်တို့တတ်နိုင်တဲ့လောက်ခြားပြီးတော့မှရဲရမှာပါအဲ့ဒါကြောင့်မို့လို့ manual shooting mode ဒါမှမဟုတ် shutter priority shooting mode နဲ့ရဲတင်ပါတယ် focus ကိုတော့ auto focus continuous တနည်းအားဖြင့် AFCအော်တိုဖိုကပ်စ်လေကျွန်တော်တို့ရိုက်မှတာလေတောက်ရှော့ဖိုကပ်စ်ကိုလက်ဖြတ်ပြီးနေမှာပါအဲရှာတာကိုလည်းပဲစင်ဂယ်ရှာတာမဟုတ်ဘဲနဲ့ကွန်တီနျူရှာကဒါမှတာလေအဲလိုပုံစံတောက်ရှော့ရှာတာကိုနှိမ်သွားခြင်းအဖြစ်အဲဒီ၄-၅ပုံထဲကနေပြီးတော့ပုံကောင်းတစ်ပုံရနိုင်တဲ့အခွင့်အရေးကိုရမှာပါနေတဲ့နေ့ဆိုလို့ရှိရင်เนาะကျွန်တော်တို့အပါချာကိုကျင့်နိုင်တော့ကျင့်လိုက်ပေမဲ့လည်းပဲမိမိလိုချင်တဲ့ shutter speed ကိုချနိုင်ချင်မှချနိုင်ပါပါအဲအဲ့လိုခံပြောဆိုလို့ရှိရင်เนาะ ND fader လိုအပ်ပါလိမ့်မယ်အဲ့ဒီ ND fader ဆိုတော့ဒီ lens ရှင်မှာကျွန်တော်တက်လိုက်ခြင်းအဖြစ်အလင်းရောင်ဝင်ရောက်မှုကိုကျော်သွားစေတာဖြစ်တဲ့အတွက် shutter speed ကိုမိမိထပ်ပြီးတော့လိုချင်တော့ချလို့ရမယ့်အနေအထားမျိုးဖြစ်စေပါပါ။အဲဒါကြောင့်မို့လို့ ND fader အနည်းဆုံး ND 8 3 stroke လောက်ချပေးနိုင်တဲ့ fader တစ်ချက်ကိုတော့စောင့်ထားစေချင်ပါတယ်။ရှာတာစပီကိုဘလောက်မှာထားတင်လဲဆိုတာနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှိရင်မိမိရိုက်မဲ့ subject ရဲ့လှုပ်ရှားမှုနှုန်းပေါ်မှာမူတည်ပြီးတော့ရှာတာစပီကိုတတ်မှတ်တင်ပါလေဥပမာလိန်ပြန်တို့ကားတို့ဆိုင်ကယ်တို့စသဖြင့်အဲ့လိုအိမ်မတန်မှမြင်မြန်ဆန်းဆန်းလှုပ်ရှားနေတဲ့ subject မျိုးဆိုလို့ရှိရင်တော့shutter speed 1/60 လောက်နဲ့ဆိုရင်တော်တော်လေးပင်နေကိုရဲ့လို့ရမယ်အနေထားပြောပါသူကလမ်းလျှောက်နေတဲ့အနေထားမျိုးဆိုလို့ရှိရင်လှုပ်ရှားမှုကလိန်ပြန်ကားတည်းလှုပ်ရှားမှုတော့မလိန်ပြန်တာဖြစ်တဲ့အတွက် shutter speed ကို 1/10 second လောက်ကျွန်တော်တို့ shutter speed ကိုနေပြီးမှဒါလေးပင်နေရရတာပို့ပြီးတော့အဆင်ပြေပါလိမ့်မယ်အဲ 1/10 စက္ကန့် slow shutter speed နဲ့ပင်နေရရတာဖြစ်တဲ့အတွက်အခမတည်ရင်ကျွန်တော်တို့ focus ဖြစ်လိုက်တဲ့ subject အဲ့ဒီလူကလည်းပဲ handshake ကြောင့်ဝါဝါတဲ့အနေအထားမျိုးကိုဖြစ်စေနိုင်ပါလေအကောင်းဆုံးကတော့ကျွန်တော် slow shutter speed နဲ့ပင်နေကိုရရမှာဖြစ်တဲ့အတွက်ဖြစ်နိုင် travel ကိုတုံးနိုင်တော့
ပူပြီးတော့အဆင်ပြေပါလိမ့်မယ်ပန်နီရှော့ကိုရိုက်တဲ့နေရာမှာအထူးတစ်ဖြစ်သတိထားမှာကတော့ကျွန်တော်တို့ရိုက်တဲ့ subject ကိုတောင်းလျှောက်တွေ့လှုပ်ရှားမှုကိုတောင်းလျှောက်ကျွန်တော်တို့လိုက်တော့ရမှာပါကင်မရာလည်းပဲအဲ့လိုပုံစံနဲ့တောင်းလျှောက်လိုက်ရင်းနဲ့ရှာတာကိုနေနေရမှာပါအဲ့ဒီမှာအရေးကြီးတာကလောက်တွားရင်းနဲ့ရှာတာကိုပါနှိမ့်မယ်ပြီးရှာတာနှိမ့်ပြီးနောက်ပိုင်းမှာလည်းပဲရရမတော့ဖို့ကလိုအပ်ပါတယ်ဥပမာကျွန်တော်နည်းနည်းနမူနာပြပါမယ်ဥပမာဒါကကျွန်တော်လည်းကကျွန်တော်တို့ focus ဖြစ်စေမယ် subject ဆိုပါစို့ slow shutter speed ဥပမာ1 by 30 second နဲ့ဒီ movement ကိုရိုက်မယ်ဆိုလို့ရှိရင်ဒီလိုပုံစံနဲ့ကျွန်တော်လိုက်သွားပါမယ်ရေးကြည့်တာကကင်မရာနဲ့ကျွန်တော်တို့အဒီရိုက်မဲ့ subject ကရေလှူရှာမှုကတပင်းကြီးလိုက်တော့ဖို့ကရေးကြည့်ပါလေတကယ်လို့ဒီ subject ရေလှူရှာမှုကိုကင်မရာတပင်းကြီးတည်းမလိုက်နိုင်ပဲနဲ့မြန်တော့ဒီပြစီနောက်ကျတော့ဒီပြစီဒါဆိုလို့ရှိရင်အဲ့ဒီမိမိရိုက်မဲ့ subject ကပြတ်သားမနေပဲနဲ့နည်းနည်းလေးဒူပါ movement ပုံစံလေးဖြစ်သွားနိုင်ပါလေအဲ့တော့အရေးကြီးတာကတော့ဒီလုံနေတဲ့ movement တော့ကိုကင်မရာတောင်းလျှောက်လိုက်တော့ရင်းနဲ့ရိုက်ရဖို့လိုပါလေဒီလိုပုံစံနဲ့ရိုက်ရဖို့ကနံပါတ်1ထိထားမှာပါနောက်တစ်ခုသတိထားမှာကကျွန်တော်တို့ရွေးချယ်လိုက်တဲ့ subject ရဲ့လှူရှာမှုကတပြေးညီတပြောင်းတည်းလှူရှာနေတဲ့အရာမျိုးဆိုလို့ရှိရင်ကျွန်တော်တို့ပင်နီရှော့ရတာပို့ပြီးတော့လွယ်ကူပါလိမ့်မယ်တကယ်လို့တူရဲ့လှူရှာမှုကမြင်းဖြောင်းတကြောင်တည်းမဟုတ်ဘူးဥပမာကျွန်တော်ဒါလက်ကို suggest ဆိုပါစို့ဒီလိုတပြေးညီထဲဆိုလို့ရှိရင်တော့ဒါကင်မရာနဲ့တူကို focus ဖြစ်ထားတဲ့အကွာဝေးကတပင်းကြီးဖြစ်တာဖြစ်တဲ့အတွက်ပင်နေရတဲ့နေရာမှာအောင်မြင်မှုရခိုင်တော့ကိုများစေပါလေတကယ်လို့မိမိရိုက်မဲ့ subject ကဒီလိုရှေတိုးနောက်ဆုံးလှူရှားနေတဲ့အရာမျိုးဆိုလို့ရှိရင် focus out ွားတာတို့ပြီးရင်သူ့ရဲ့လှူရှားနေတဲ့အနေအထားဖြစ်တာဖြစ်တဲ့အတွက်ဘလားဖြစ်သွားစေနိုင်တဲ့နေသားမျိုးကိုလည်းဖြစ်သွားစေပါလေအဲ့ဒါကြောင့်မလို့ဘောလုံးကွင်းမှာဘောလုံးကန်နေတဲ့နေသားမျိုးကိုပယ်နေရိုက်မယ်ဆိုလို့ရှိရင်တော့ဘောလုံးကိုမြင်းဖြောင်းတကြောင်တည်းပြေးပြီးတော့တယ်လာတဲ့နေသားမျိုးဆိုလို့ရှိရင်ကျွန်တော်ပယ်နေရတဲ့နေရာမှာအောင်မြင်မှုရခိုင်တော့များစေပါပါအဲမြင်းဖြောင်းတကြောင်တည်းမဟုတ်ပဲနဲ့ရှေ့တုန်းတော့ဆိုသူတို့ပြေးနေတဲ့ subject ဆိုလို့ရှိရင်တော့ခုနကကျွန်တော်ပြောသွားသလိုပဲအောင်မြင်မှုရခိုင်တော့ကိုနည်းစေပါပါအကြမ်းမလို့ဒီနေရာမှာ subject ရဲ့အနေအထားကဘယ်လိုပုံစံနဲ့သူကလှူရှားနေတယ်ဆိုတာကိုလည်းကျွန်တော်တို့သတိထားဖို့လိုအပ်ပါလိမ့်မယ်။ pen shot ရိုက်တဲ့နေရာမှာကျွန်တော်တို့ background ကိုလည်းရွေးချယ်တတ်ဖို့လိုအပ်ပါလိမ့်။မောင်နေတဲ့ background မျိုးတို့ဘာမှအယောင်မရှိတဲ့ဘြောင်တင်း background မျိုးဆိုလို့ရှိရင်ဒီ movement ဆိုတဲ့အနေတရာကိုတိတ်ပြီးတော့ပေါ်လွင်စေမှာမဟုတ်တာဖြစ်တဲ့အတွက်ကြည့်ကောင်းတဲ့ပင်နေရှော့ပုံတပုံဖြစ်ပေါ်တော့ခက်ခဲပါလိမ့်မယ်အဲ့ဒါကြောင့်မို့လို့ဘက်ကောင်းကိုရွေးချယ်တဲ့နေရာမှာအယောင်ဆုံးရှိနေတဲ့ဘက်ကောင်းတော့အဲ့ဒီလိုဘက်ကောင်းမျိုးကိုရွေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ပင်နေရတဲ့နေရာမှာဒီ movement တွေကပိုးပြီးတော့မှပေါ်လွင်နေမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့အပြင်ထွက်ပြီးတော့လက်တွေလေးရိုက်ကြည့်လိုက်ကြအောင်အဲ့တော့ auto trap ပြီးတော့မြက်ခင်မှာတော့ခုကျွန်တော်ပြောပါသလိုပဲနမူနာအခန်းထဲမှာဒီမိမိရဲ့ subject ကိုလက်ဖြစ်ဖြစ်ပါတော့တခုခုထားပြီးတော့မှဒီလိုရှားပြီးတော့စမ်းကြည့်ပါဒီပုံစံလေးနဲ့လှုပ်ပြီးတော့စမ်းကြည့်ပြီးတော့မှသူ့ရဲ့အနေထားကဘယ်လိုရှိတယ်ဆိုတာလေးကို
တီလာပြီးဆိုမှပဲအပြင်ထွက်ရကြည့်ရင်တော့ပူပြီးတော့မိမိအတွက်အဆင်ပြေပါလိမ့်မယ်ဟုတ်ပြီအဲ့တော့စာပြီးတော့စံတက်ကြည့်လိုက်ကြအောင်